အားလုံးပဲမင်္ဂလာပါ22မီလီယံနဲ့ကြိုဆိုလိုက်ပါရစေ။အရင်တော့က YouTube မှာပုံနေစာတွေတင်နိုင်မှု community တက်ဖွင့်မှုတော့က subscriber အယောက်1000လို့ရတဲ့အခုတော့မလို့တော့ဘူး subscriber အယောက်500ရှိုံနဲ့ကျွန်တော်တို့ community တက်ကိုရှောက်လို့ရမှာဖြစ်ပါတယ်။အဲ့တော့ community တက်ဖွင့်မှုတော့က subscriber အယောက်500ပြည့်ပြီဆိုတာနဲ့ auto မချပေးဘူး။ဘာလို့လဲဆိုတော့YouTube ကိုစာတင်ရမှာဖြစ်တယ်။အဲ့တော့ YouTube ကိုစာတင်ပြီးတဲ့အခါကျမှ YouTube ကcommunity တက်ကိုဖွင့်ရမှာဖြစ်တယ်ပေါ့နော်။ကဲအဲ့တော့ကျွန်တော် community တက်ကိုဘယ်လိုဖွင့်မလဲဆိုတော့ကျွန်တော်စာလေးနဲ့တခြားပြောက်သားပေးမယ်။ကဲဒီမှာပထမဆုံးကျွန်တော်အိုးဘက်ကအဆက်30ကိုနှိပ်ပြီးတော့ hidden feedback ဆိုတဲ့ဟာကိုနှိပ်ပါနှိပ်ပြီးတော့ရင်အဲ့ဒီက search bar ထဲမှာကျွန်တော်ဘာရှာမလဲဆိုတော့ community test နဲ့ပတ်ဆိုင်တက်ဆိုင်တဲ့ဟာရှာမှာဆိုတော့ commu n91 community tab test ဆိုရိုက်ရှာလိုက်ပါပြီးရင်အမှ create a community post ဆိုတဲ့ဟာလေးရှိမယ်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်တဲ့အခါကျရင်ခုနစာတွေပို့လာလိမ့်မယ်အဲ့ဒီမှာဘာညာပေါ့နော်အဲ့ဒါကျွန်တော်ဖတ်စရာမလိုကျွန်တော်တို့လိုအပ်တာစာတင်ပါအဲ့တော့ဟိုဘက်ကအပေါ်ဆုံးကအဆက်30ကိုနှိပ်ပြီးတော့ send feedback ကိုနှိပ်ပေးလိုက်ပါနှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့အမှကိုယ့်ရဲ့ဖွင့်ထားတဲ့ YouTube channel ရဲ့ Gmail တစ်ခါလဲကြာလာလိမ့်မယ်ပြီးသွားရင်တော့ကျွန်တော်တို့အမှစာတင်ရမှာဖြစ်တယ်အစားကတော့ကျွန်တော် description မှာအဲ့စာလေးကိုပေးထားပေးမယ်အဲ့ဒါကိုကိုယ့်အကို copy paste လုပ်ပြီးတော့သွားပြီးတော့တင်လို့ရပါတယ်ကဲအဲ့တော့ဒီစာလေးကိုဘယ်လိုတင်မလဲဆိုတော့အမှ send feedback ကိုထပ်နေနှိပ်ပြီးတော့စာလေးကို paste လုပ်လိုက်ပါပြီးတော့အမှကျွန်တော် channel link ကတော့ကိုယ့် channel ကို link ကိုထည့်ရနော်ပြီးတော့ thank you ရဲ့အောက်မှာလဲကိုယ့် channel name ကိုထည့်ပါကဲဒါပဲအဲ့ဒါပြင်တော့ send feedback လုပ်ပေးလိုက်ပါအဲ့ဒါဆိုရင်တို့ရှိကိုစာတင်မိသားဖြစ်သွားပါလိမ့်မယ်တကယ်လို့အဲ့ဒီဟာက community တက်မပွင့်ဘူးဆိုရင်ထပ်ခါပြန်ပြီးတော့ပို့ပေးပါအဲပို့ပေးတဲ့ခါကျရင်တို့ကချပေးပါလိမ့်မယ်ကံကောင်းလို့ subscriber 900မပြည့်သေးဘဲနဲ့ရရင်လည်းရပါလိမ့်မယ်ဒါကတော့ browser ရဲ့စူးစမ်းမှုနဲ့ဆိုင်မယ်ပေါ့နော်ကဲကျွန်တော်ကတော့ဒီမှာမရသေးဘူးဒါပေမဲ့နည်းဆုံးသူကနှစ်ပတ်လောက်ထိကြာမယ်လို့ပြောတယ်ကျွန်တော်ကတော့တစ်ပတ်ထဲလောက်နဲ့ရတယ်လို့ထင်တယ်နော်ကျွန်တော်ရအောင်ကတစ်ပတ်လောက်နဲ့ရပါတယ်ထင်ပါတယ်ကဲတော့ကျွန်တော် community post ရပြီဆိုတော့ဒီမှာရပါပြီဒါကျွန်တော်တစ်ပတ်ကျော်လောက်စောင့်လိုက်ရတယ်ရပြီးတော့ကျွန်တော် post တွေတင်လို့ရပြီပေါ့နော်ကဲဒါပါပဲဒီဗီဒီယိုလေးကိုစောင့်ကြည့်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်